ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်များအတွက်ကျွန်တော်တို့ရဲ့ channel မှာဒေဆောင်ပါများနဲ့ဘ ഹു တုတ္တအကြောင်းအရာများကိုနေ့စဉ်တင်ဆက်ပေးနေပါတယ်ခင်ဗျာကျွန်တော်နိုင်ငံအတွက်ကျွန်တော်ပြောလာတဲ့စကားတွေကထင်ထင်ရှားရှားကျွန်တော်မျက်နှာကိုမြင်ရတာတစ်နှစ်ကျော်နှစ်နှစ်လေးပါရှိနေပြီဒီမျက်နှာကိုမမြင်ခင်တော့ကျွန်တော်စာရေးရေးခဲ့တယ်ဒါကြောင့်မလို့ပုံမှန်ဆိုရတဲ့အထက်မှာဘုံစိုးလေးဆိုတဲ့အကောင့်နဲ့ဓမ္မလေးခံထားတဲ့ဦးစင်းရဲ့ဓာတ်ပုံလေးနဲ့အဲ့ဒီအကောင့်အဲ့ဒီပုံစံမျိုးနဲ့တော့လာတဲ့အကောင့်တွေက10နှစ်ကျော်သွားပြီဒီလိုမျိုးပဲဘာသာကြားတွေကဖုံတာဘာသာရောက်ဆိုတာဖုံးကြီးရောက်ဆောင်ပြီးတော့လဲကျွန်တော်တို့တွေကိုသွေးခွဲတတ်တယ်တက်ရှုတတ်တယ်ဆိုတာကိုကျွန်တော်တို့ကတက်တည်နေတဲ့တကွလုံခဲ့တဲ့10နှစ်ကျော်ကလေးကကျွန်တော်ချပြဘူးလေအဲ့ဒါကိုတည်ထားဖို့လိုအပ်တယ်လုံခဲ့တဲ့10နှစ်ကျော်တော့ဆိုရင်ကျွန်တော်လူတွေရဲ့အတွေ့အခေါ်ယူဆစီချင်းထိုးပွဲတွေမှာကျွန်တော်ဝင်ရောက်ပြီးစာရေးရေးခဲ့ဦးတယ်ဒါမှလည်းအချိန်နေနဲ့အချိန်ခါရကျွန်တော်ကစာမေးမဲ့တဲ့စကားပြောနေတာဖြစ်တယ်မြန်မာနိုင်ငံရဲ့တီးဖို့ပြောတာပါစာရေးကောင်းတယ်ဆိုတာမျိုးကိုအခုပေတဲ့တွေကိုမြှောက်ပေးနေတဲ့လူတွေစာရေးအရှေးကြီးတော့ပညာရှိရောင်ရောင်ပညာတတ်ရောင်ရောင်နဲ့တိုင်းပြည်ကိုဖျက်ဆီးသွားတာတွေဟာအဲ့ဒီတော့အောင်ဆက်တကြီးကိုလော်ခဲ့တဲ့ NLD lobby တွေလိုမျိုးပဲစာရေးသားကောင်းတယ်အပြောဆိုကောင်းတယ်ဒါပေမဲ့အားလုံးကအစိတ်တကြီးပဲမစင်ကိုချောကလက်လောင်းပြီးတော့မှအပေါ်မှာဘလောက်ပဲကြီးကြီးချောကလက်လောင်းလာတာအဲ့ဒါတွေကအစိတ်တကြီးဆေးကိုအချိုရေးတကာရေးလောင်းထားတာကကိစ္စမရှိဘူးကျွန်တော်တို့စားတဲ့ဆေးတွေထဲမှာအားဆေးဆိုတဲ့ဆေးတော်တော်များများကခါတက်ကြတယ်အဲ့ခါတော့တရားရည်နဲ့အပြင်မှာလောင်းပြီးဆေးနီလေးတွေရှေးဝါလေးတွေရှေးပြားလေးတွေဖြစ်နေတော့တာကြတာကလေးတွေလည်းစားလိုက်လို့ရှိရင်ချိုးနေအောင်လို့ဒါကိုတက်တက်မဲ့မြိုချလို့လွယ်အောင်ဆိုတော့အလုံးလေးတွေချောလိုက်လို့ထားတာချိုးဆေးတွေဆိုရင်တွေးရလိမ့်မယ်အဲ့ဒါကဆေးကိုဆေးကားကိုဆေးချိုးဖြစ်အောင်တမန်ကတရားလေးနဲ့လိန်ထားတာဖြစ်ပြီးတော့ကျွန်တော်တို့ကဒီမိုကရေစီပါဒီမိုကရေစီပါလို့ပြောရတယ်မှမစင်ကြောက်ချီကြောက်ကိုချောကလက်လောင်းပြီးတော့ကျွန်တော်တို့ရဲ့ညီညီညီမတွေကိုကြွေးထားတာဖြစ်တယ်အဲ့တော့သူတို့တွေကချောကလက်လို့ထင်ပြီးစားရင်နဲ့နှာကလည်းဆီးနှာခေါင်းကလည်းပိတ်ယောဂါကလည်းရှိနေတော့အစိတ်ဒီရင်ထဲအသေးထဲမှာသူတို့တွေဝင်နေကြပြီအဲ့ဒီအစိတ်ကြီးတွေကိုပြေဖို့အတွက်ကျွန်တော်တို့လို့ပြောတာခက်ခဲတယ်ကိုယ့်ရဲ့မိဘတွေကိုယ်တိုင်ကတားရတဲ့သမီးတွေကိုကြားရကောင်ကိုထိနေလို့ပဲထိရမှာဖြစ်တယ်ဆိုတာကိုကျွန်တော်ပြောပြခြင်း ਨੇ အဲ့ဒီ AUG တွေကအပင်တွဲနေတဲ့ဇကားတွေကိုသိပြီးနားထောင်ရင်ဒလန်မီဒီယာတွေကပြောတဲ့ဇကားတွေကိုနားထောင်ရင်ကိုဘွားတယ်မဟုတ်ဘူးကိုတို့တားသမီးတွေရဲ့ဘွားတယ်မဟုတ်ဘူးအနာဂတ်တွေပျောက်ဆုံးကုန်မယ်ကိုတွေနေထိုင်တဲ့မြေကြီးပေါ်မှာတစ္ဆာဖောက်ခဲ့တဲ့ကြောင့်အဲ့မြေကြီးဟာလေအစိတ်တည်းတွေပဲတည်လာတော့မှဖြစ်တယ်။အဲ့ဒါကိုပြောပြခြင်းနဲ့ဗျာ။အသေးကြီးပါရှိကြပါသေး။ကျွန်တော်စကားတွေကြမ်းနေတဲ့ရိုင်းနေလို့ထင်ကောင်းထင်ပါလိမ့်မယ်။ကျွန်တော်စကားကြမ်းတာတွေကလူတွေကိုမုန်းနေလို့မဟုတ်ဘူး။ကျွန်တော်စကားတွေရိုင်းတာကမြန်မာနိုင်ငံသားတွေကိုမုန်းတော့မဟုတ်ဘူး။မြန်မာနိုင်ငံသားတွေသိစေခြင်းလို့ပါ။ကိုယ်နိုင်ငံကာကွယ်တဲ့လူတွေကိုကိုယ်တွေကိုယ်တိုင်ကဓာတ်ဆွဲတင်လာဆွဲပြီးကိုယ်ကိုယ်နဲ့ပြတ်တက်နေတယ်ဆိုရင်ကိုယ့်ရဲ့ချက်စီးကိုကိုယ်ဖျက်ဆီးနေတာနဲ့တူပါလိမ့်မယ်။အသေးကြီးများရှိကြပါသေး။ဒီချက်ပြောရှင်းကြပါသေး။ကျွန်တော်ထမင်းကခုနတွေးထားပြီးတော့ပုတ်ဖုတ်နဲ့တောက်နေတဲ့ထမင်းဟာအခုလိုချင်းရေခဲတဲ့နေမှာဆိုတော့အေးသွားပြီပေါ့ဗျာ။တော့ရဲ့အငွေလည်းမရှိတော့ဘူး။အဲ့ဒီအခဲဝဲကျွန်တော်အမြန်စားလိုက်တော့မှဖို့မျိုးလိုက်မျိုးလို့ခေါ်တာပေါ့ဗျာ။ဖို့တို့လိုက်တို့မွေတို့ငရှင်တို့ငလယ်မန်းတို့ကဝါပြီးစားတာမဟုတ်ဘူး။ဖို့ကလည်းဝါမစားဘူးအတောက်လိုက်မျိုးချတာ။လိတ်ကလည်းအတောက်လိုက်မျိုးချတာ။ငရှင်ကလည်းအတောက်လိုက်မျိုးချတာ။အခုလည်းကျွန်တော်ထမင်းကိုအတောက်လိုက်မျိုးချရတာမှာစစ်သားတယောက်တော့မဟုတ်ဘူး။စစ်သားတယောက်လို့စားပါပေါ့။ပြည်တဲ့တော့မဟုတ်ဘူး။ပြည်တဲ့လို့ပဲစားလိုက်မယ်။တိုင်းသားလက်နက်ကံတော့မဟုတ်ဘူးတိုင်းသားလက်နက်ကံလို့ပဲစားလိုက်မယ်ကျွန်တော်ရဲ့အခြေအနေတွေကနေတော့ကျွန်တော်ရဲ့အကူအမတွေကိုသိစေဖို့အတွက်ကျွန်တော်ကစကားပြောပေးခြင်းဖြစ်တယ်ကျွန်တော်အခြေအနေတွေမှာအာ10မိနစ်ပဲလိုတော့တယ်ဆိုတော့အဲ့ဒါကိုမြန်မာစကားပေါ်မှာတော့ဖို့မျိုးလိတ်မျိုးလို့ခေါ်တာပေါ့ဗျာဖို့လိုမျိုးလိတ်လိုမျိုးပဲဟိုမိเจ้าလိုမျိုးပေါ့နော်မိเจ้าကမှနည်းနည်းပါပါတစ်ချက်တစ်ချက်ကြိုက်သေးတယ်ကျွန်တော်ကမိเจ้าလိုကိုင်းလို့အချိန်မရှိတော့ဘူးမျိုးချတော့မှာပေါ့အကျပျော်ရှင်ကြပါလေအတိတ်တိများလည်းရှိကြပါလေငြိမ်းအေးပျော်ရှင်ကြပါလေကိုရီးယားသားတွေသမီးတွေကိုဆုံးမမှာကကျွန်တော်တို့ရဲ့တောင်းနေဖြစ်တယ်လီယုံမာတွေကိုအခွေးမပေးရမှာကတိနေတဲ့လူတွေတောင်းအောင်ဖြစ်တယ်တိတဲ့လူကလီယုံမာကိုလီယုံမာလို့တိရင်ဒါကလီယုံမာဖြစ်တယ်ဒါကအကောင်းဖြစ်တယ်ဒါကအဆိုးဖြစ်တယ်ဒီဥစ္စာကိုင်ပူတတ်တယ်ဒီဥစ္စာကိုင်အေးတတ်တယ်ဒါကရှတတ်တယ်ထိတတ်တယ်ဒါကဆုတတ်တယ်ဆိုတာမျိုးတွေကိုသင်ပေးလို့မိဘတွေလိုမျိုးပဲအတွေ့အခေါ်အတိမြင့်နေပါတဲ့လူငယ်လေးတွေကိုလူကြီးတွေကနေပြန်ပြီးတော့ပြောပြရမှာဖြစ်တယ်အတက်တဲ့ကြီးပေမဲ့လည်းရုပ်မာတက်တဲ့လူဟာ84မျိုးဆက်လို့ခေါ်တဲ့ထောင်းအောင်ကျော်လိုလူမျိုးတွေ88မျိုးဆက်လို့ခေါ်တဲ့မင်းကိုတိုင်လိုလူမျိုးတွေမိုးသီးစုံလိုလူမျိုးတွေအမြအေးလိုလူမျိုးတွေအဲ့လိုမျိုးဥပမာပြောပြတာပါဒီလိုလူမျိုးတွေရဲ့စကားလေးကိုနောက်ထောင်ပြီးတော့လိုက်လုံမယ်ဆိုတော့မအောင်မြင်တဲ့တော်လိုက်ရေးဟာအဲ့ဒီ84တော့လိုပဲအဲ့ဒီ88တော့လိုပဲပျက်စီးပြီးတော့ကကိုဒုက္ခပေးတဲ့ဘယ်သူ့ကိုဘယ်သူနာကြည့်ရမယ်မသိတဲ့နာကြည့်ချက်တွေနဲ့ခံစားနေရတဲ့လေတိုက်တိုင်းနာအေးတိုင်းလဲနာမိုးရွာတိုင်းလဲနာလက်ရည်လဲနာမတက်ရက်နေလဲနာနေတယ်ဆိုတော့
นาจีจีนี่นาจีนี่อะไรปีเดียร์เลยเนี่ยขันธ์สามุรีอะประตูประตูนาจีอาแม่มาตีเดียนาจีเนี่ยเนี่ยบัวกูไปด่าทางลงอยู่เว้ยเส้นทางเนี่ยดินเดียร์อะไรไหมอะไรกูกูตามตัวมีดีอะไรมาเทสเซจิมุสโซย์ไล่มามาจับมาลากันมาไอ้ปีเดียร์เลยเนี่ยเนี่ยไล่มามาจับมาลากันมามีบารีอะไรกูตามตัวกูกองกองหมดสบายจ้าวะที่เราก็ไอ้ลูกเบี้ยจีเนี่ยเบี้ยไล่มาที่เจ้าอะไรโซย์ไอ้กลีเรียบัวฮะชาร์ชาร์ดอลูเรียเจ็บแม่มาหัวเฟ้นเนี่ยไอ
ไอ้ที่ปีเดียร์ลีดีไล่มามาไม่ได้แค่มาจนเราไปดูมันมาตีเบาตีเหรอจนเราไม่ตีท่าเลยปีเดียร์ลีดีฮะจนเราไม่ตีเลยปงงานได้มาไปโซนี่เลยกะลีดีฮะลูกกอลีดีเปลี่ยนเพศตัวไปเดี๋ยวมาแจ้งพันบุรีมาเราเคยเนี่ยไล่มามาเลยแต่ไปเดี๋ยวมาข้าราชการเด็กสิข้าราชการเด็กกูไอ้ที่เป็นมาเลยเสียไปเป็นมาเลยลูกจีนเป็นสันนิมาไปจ้าไปละจนเราเรื่องงานนี้บาบีสุดเลยไม่น่ากูท่าจะมาจ้าไปเนี่ยมาตีตีลูกไปเนี่ยจีนเนี่ยมาไปเทิ
อารมณ์ไม่ฮ่องนั่นลูกติดกับเนี่ยซาจ้าสุดละกูเอ๋ดูให้ฮ่องดิเสียเสียดีว่าดูให้คนนั้นเลี้ยงเนี่ยดีว่าดูให้ชาวนาคนนี้ดีว่าดูให้มีอยู่ดีเนี่ยเดี๋ยวสบายดีเนี่ยเป้าหมายตัวชาติอะไรสิ่งที่กูมาซาตัวไม่เนี่ยกูดูเนี่ยงานแต่งมีอยู่งานปิวจูมาจ้าเราไม่งานไหนงานกูงากูได้ก้าวเนี่ยปูนั่นอยู่ไปก้าวเนี่ยปัญญาเนี่ยก้าวเนี่ยดูอยู่เนี่ยปิวจูว่าชาวนาเลี้ยงเนี่ยดีลูกมางานลูกปิวจูว่าชาวมาปิวจู
ာနာတွေကလည်းတိုင်းသားဌာနတွေလည်းငါတို့ရဲ့အပြည့်သဘောဆောင်တဲ့အတွေ့အခေါ်ဥစ္စာနဲ့လှုပ်ဆောင်ကြကြောက်တိုင်းသားတွေလည်းတစ်ခွက်ရောက်ကြပြီဆိုတာကိုအမှန်တရားကိုမြင်တွေ့လာပြီးတော့အမှန်တရားကိုလူမသိကုမသိပဲကိုယ့်ဘက်ကိုပြုပြလိုက်ပါအဲ့လိုပြုပြတဲ့ခါကျရင်ကျွန်တော်မသိတဲ့လူတွေကလည်း live မှာမသိသေးတဲ့ညီရွယ်တွေညီမရွယ်တွေဟာပြန်ပြီးကောင်းလာနိုင်စရာအကြောင်းရှိတယ်ခရီးရန်ရဲ့တမန်ကျမ်းစာထဲမှာဘယ်လိုဆုတောင်းလဲဆိုလို့ရှိရင်တင်းတို့ဒီတကားပိတ်၍ဆုတောင်းကြလော့မမြင်သောရက်ကိုမြင်နိုင်သောဖရာသည်ထင်ရှားစွာကောင်းချီးပေးလက်တန်းဆိုတဲ့ခရီးရန်ရဲ့တမန်ကျမ်းစာတစ်ခုရှိပါတယ်တကားပိတ်ပြီးဆုတောင်းဆိုတာသူများတွေမြင်အောင်လို့အထင်ကြီးအောင်လို့ live မှာတက်တက်ပြီးအော်နေမယ်အစားကျွန်တော်ကတော့ဘယ်ဖရာကိုလွှဲလိုက်ပါပဲကျွန်တော်ကတော့ဒေဘယ်စီဒီကိုဆောက်လိုက်ပါပဲကျွန်တော်ကတော့ဓမ္မယုံရဲ့ကျောင်းနဂါကြီးပါလို့အော်နေမယ်အစားတိတ်တိတ်ကလေးစေတနာနဲ့လှူလူမသိသူမသိတဲ့နေရာကိုမြင်နိုင်တဲ့ဖခင်ကထေချသောကောင်းချီးပေးမယ်ဆိုတာကခရိယန်တွေမှာလည်းဒီလိုပါပဲကိုကနှိမ့်ချတဲ့စိတ်ကိုရဲ့ဖြူစင်တဲ့စိတ်နဲ့တကားကြီးပိတ်ပြီးချက်ထိုးပြီးတော့ဆုတောင်းပေးမယ်လေမမြင်နိုင်တဲ့ရဲ့စေတနာတော့မရှိဘူးကိုလို့တဲ့ကျိုးတွေဟာကိုရဲ့စေတနာတိုင်းအကျိုးပေးတယ်ဆိုတော့ထေချသောပေးလိမ့်မယ်ဆိုတော့ကျွန်တော်တို့မြင်သည်ဖြစ်စေလူတွေမမြင်သည်ဖြစ်စေမြင်သည်ဖြစ်စေကိုစိတ်ကိုပြန်ပြုပြီးတော့အခုငါ PDF လုတ်တက်နေတယ်ကိုချင်းပြန်တက်နေတယ်ဒါပေမဲ့ PDF ကနေပြီးတော့ငါတက်နေလို့ငါမျိုးအကျိုးမရှိဘူးငါနေတဲ့နေရာကတိုင်းသားတွေအတွက်အကျိုးမရှိဘူး။ငါတို့ရဲ့ဖွယ်တိတွေအကျိုးမရှိဘူးဆိုရင်ကိုယ်စိတ်တည်းကိုကိုပြုတ်ပြလိုက်ဘယ်သူမှမြင်မှာမဟုတ်ဘူး။ငါကြောင့်တော့သူများမသိစေရဘူး။ငါကြောင့်ငါတငယ်ချင်းမသိစေရဘူး။ငါကြောင့်ငါဖွယ်တိမသိစေရဘူးဆိုတဲ့စိတ်ထားမျိုးနဲ့ကိုယ့်ဘက်ကိုပြန်ပြုတ်ပြီးတဲ့အခါမှာအဲ့ဒီချိန်ရဆပြီးအေးချမ်းမှုရောက်ပါလိမ့်မယ်။တေဒီဖြစ်စေရှင်ဖြစ်စေလူဟာတနေ့မှသိရမှာပဲ။အဲ့လိုစိတ်ထားမျိုးလေးကိုငြိမ့်အေးတဲ့စိတ်ကိုထားရတဲ့အနေနဲ့ချက်ချင်းပဲငြိမ့်အေးသွားပါလိမ့်မယ်။အဲ့ဒါကြောင့်ကျွန်တော်ရဲ့ညီလေးတွေညီမလေးတွေလိုင်းမှာမှတက်မပြောသေးတဲ့ညီလေးတွေညီမလေးတွေကိုယ့်စိတ်ကိုကိုပြင်ပါ။တချို့ဘက်ခြံတွေကပေါက်သွားမှအနာပြောက်တာဖြစ်လို့မျိုးပဲတချို့ဝက်ချန်တွေကအထဲထဲမှာအဖူလေးတွေအစိတ်လေးတွေဖြစ်နေပေမဲ့လက်သေးလေးနဲ့ထိုးပေးတာဆက်ပြလေးတွေနဲ့တိုက်ပေးတာအဖြစ်ဒီဝက်ချန်တွေကအထွေထဲမှာဝက်ချန်ဖြစ်နေဝက်ချန်ကောင်းမဲဖြစ်နေရဟတ်ဖြစ်နေထွက်မလာပဲနဲ့ပေါက်မသွားပဲနဲ့ကောင်းသွားတဲ့နေရာတွေအကြောင်းတွေအများကြီးရှိတယ်အဲ့လိုမျိုးပဲရင်ထဲမှာအဖူကြီးဆိုရင်ရှင်းရင်ပေါက်နုလို့ရှင်းကြောက်သွားတဲ့ပုံစံမျိုးတိုင်းပဲရင်ထဲမှာရှိနေတဲ့လက်ခဲတွေလည်းရှိနေတဲ့အစိတ်တွေအပင်းတွေနိုင်ငံရေးအယူဆအမှားတွေကိုကိုယ့်ရဲ့စိတ်နဲ့ကိုယ့်ရဲ့ငါလုပ်နေတာတွေကအခုလောလောဆယ်ငါကိုယ်တိုင်အကျိုးမရှိဘူးငါရဲ့အဖေလည်းအကျိုးရှိမှာမဟုတ်ဘူးအမေလည်းဝမ်းနေရမှာပဲငါနေထိုင်ရာဒီဒေသကတိုင်းရင်းသားတွေလည်းဒုက္ခရောက်တာပဲဆိုတဲ့အမြင်မျိုးကိုမြင်ရင်ကိုယ့်ရဲ့စိတ်ထဲမှာငါကြောက်ဒုက္ခမရောက်စေရငါကြောက်ဒုက္ခမရောက်စေရဆိုတဲ့အတွေးမျိုးကိုပြန်တွေးလို့ရှိရင်ကျွန်တော်ရဲ့ညီလေးညီမလေးကျွန်တော်ရဲ့အကိုရေအမအူလေးတော်လေးတွေဟာပြန်ပြီးငြိမ်းချမ်းလာမှာဖြစ်တယ်လို့ကျွန်တော်ကငြင်းငြင်းစကားလေးနဲ့ပဲအဆုံးသတ်ချင်တယ်ကျွန်တော်ညီလေးညီမလေးအားလုံးပဲအတိတ်တရားတွေရှိကြပါစေနိုင်ငံတော်ကိုကာကွယ်ပေးနေတဲ့အသက်ကိုပရမနာမထားပဲနဲ့ကောက်ွယ်ပေးနေတဲ့နိုင်ငံဝန်ထမ်းတွေအတိတ်တရားနဲ့သူတို့ရဲ့တာဝန်အတိတ်တရားနဲ့ထမ်းဆောင်နေတဲ့ဝန်ထမ်းကောင်းတွေလည်းအေးချမ်းပျော်ရွှင်ကြပါစေ။ဂုဏ်ပြုခြင်းချီးမြှောက်ခြင်းကိုခံစားကြရပါစေ။ပြီးတော့အဖျားမောက်ကိုလုပ်နေတဲ့ကျွန်တော်ရဲ့ရှင်မျိုးတွေကျွန်တော်တို့ရဲ့နိုင်ငံသားတွေကလည်းငါတို့ရဲ့အဖျားမောက်ဟာမှားတယ်ဆိုတဲ့အတိတ်တရားအမှန်တရားတွေကိုရလာပြီးတော့မှကောင်းမွန်တဲ့စိတ်နဲ့ကောင်းမွန်တဲ့ပြုပြင်ပြောင်းလဲမှုတွေနဲ့ကိုယ့်ကိုယ်ကိုပြုပြင်နိုင်ကြပါစေလို့ကျွန်တော်ကမေတ္တာနဲ့စေတနာနဲ့ထားပြီးတော့ကျွန်တော်ပြောကြားအတိပေးလို့ရတယ်။အားလုံးပဲအေးချမ်းပျော်ရွှင်ကြပါသည်။နောက်လာမယ့်ဆင်နေလေး
မနက်7:00ရနေ7:00ခွဲအတွင်းမှာကျွန်တော်လိုက်စမယ်အဲ့ဒါကကျွန်တော်ပြောချင်တာတွေကိုပြောတာမဟုတ်ဘဲနဲ့ဒီလိုဆိုမင်းပြောခဲ့တဲ့စကားတွေမှာအမားရှိနေတယ်ကွာဒါတွေကိုအခုမကြိုက်ဘူးအမားမကြိုက်ဘူးငါမကြိုက်ဘူးကွာဆိုတဲ့စကားတွေနဲ့ကျွန်တော်ကို Messenger တွေဖုန်းခေါ်လာရင်ကျွန်တော်ဖုန်းလေးနဲ့ kait ပြီးတော့မှာစကားပြောပေးမယ်ဗီဒီယိုချင်းရှိလို့ချင်းလဲဗီဒီယိုချင်းကျွန်တော်ချိတ်ပေးပါမယ်အဲ့လားတော့တတိရှိဖို့လိုအပ်တယ်ပြီးတော့မှာဆဲတာတွေကြီးပဲလာမယ်ဆိုရှင်အဆင်မပြေဘူးအဲ့ဒါကြားတွေကနေဖုန်းကြီးပေါ်ဆိုတော့ကျွန်တော်ဘုံစိုးလေးတို့ဟိုဒီပြောလို့ရှင်တော့အလောင်းမတရားကြီးတို့ဥအောင်စရာတို့ဒီရှင်ရဲထို့တို့အဲ့လိုမျိုးတွေဒီမောင်ရဲထွတ်တို့ငောင်ရစ်တို့အဲ့ဒီပုံစံမျိုးတွေနဲ့လာလာပြီးပြောမယ်ဆိုလို့ရှိရင်ရည်စရာတွေဖြစ်လာလိမ့်မယ်နော်ရည်စရာတွေဖြစ်လာလိမ့်မယ်အေးရပြစင်ကြပါသေးကျွန်တော်ကိုမပိုင်နဲ့ပါပိုင်လာပြီးတော့ပြောကျွန်တော်နှုတ်ဆက်တာလားနှုတ်ဆက်တာလားထွက်ခွာသွားကိုလားဘယ်ဘွားကသွားမလို့လဲနာမကျင်တတ်တာလားဟာသားတွေလားပြောနေကျွန်တော်ကဟာသားလည်းပြောတတ်တယ်ကျွန်တော်မှာလွတ်တတ်တယ်ဆွေးတတ်တယ်ဒေါသဖြစ်တတ်တယ်ဟိုငန့်လည်းကျွန်တော်ကဒီပိုင်လဲစားတတ်တယ်ဗျအငတ်လည်းနေတတ်တယ်ကောင်းကောင်းလည်းစားတတ်တယ်မကောင်းတာလည်းစားတတ်တယ်ဘလို့ပဲဖြစ်ဖြစ်ကျွန်တော်နိုင်ငံသားတွေကိုသိပါစေမြင်ပါစေဆိုတော့ကျွန်တော်အချိန်လေးပြီးတာဟုတ်ပြီစေချပြောစေချပါစေစေချပြောစေချပါစေဗျာကျွန်တော်စကားတွေရိုင်းသိနေတယ်ရိုင်းဆိုင်နေတယ်ဆိုတာကကိုဘဝကိုကိုဖျက်ဆီးတဲ့လူတွေကိုလုပ်ငန်းကိုကိုဖျက်ဆီးတဲ့လူတွေစီရီယံမှာပေါအောင်သွားတဲ့လူတွေအဲ့လိုကိုလုပ်ဖို့ကံပါရှင်တစ္ဆာဖုံးဖွင့်လေးတွေဖြစ်နေတဲ့အတွက်ကြောင့်လို့အတိတ်တရားတွေရလာပါစေဆိုတဲ့ဆန္ဒနဲ့ကျွန်တော်ပြောတာပါကျွန်တော်လူတွေရောက်ကိုဖျက်ဆီးစေချင်တဲ့စိတ်မရှိဘူးဒီလေးတွေညီမလေးတွေလည်းစကားပြောဆိုစင်ရပြီးလို့ရှိရင် live မှာတက်တက်ပြီးអော်လို့ရှိရင်ကိုဘွားကိုဖြည့်ဆည်းနေရရောက်လိမ့်မယ်အကိုတို့ကဖြည့်ဆည်းတာမဟုတ်ပါနဲ့အဲ့ဒီဒလန်နေရဲ့ကြောက်ချခြင်းကိုခံရမှာဆိုလို့ပြောတာပါကျွန်တော်ကိုလူတယောက်ကလာပြီးအတ်ထားတယ်ဗျာကျွန်တော်ခဏလေးအတ်လိမ့်မယ်ပြောမယ်ဆိုတော့ကျွန်တော်နားထောင်ပေးမယ်ကျွန်တော်ထမဲထားခြင်းမှာဒါမှမဟုတ်ဟိုကျွန်တော်လူတယောက်ကလာအတ်ထားတယ်အတ်ထားတော့သူ့ကိုကျွန်တော်အခုအတ်ရဲလောက်လိုက်တယ်ပြောမယ်ဆိုတော့နားထောင်မှုဟောကျွန်တော်ကအကောင့်ကိုလာလာပြီးတော့ကင်မရာလာ record down နဲ့ကျွန်တော်ပြီးတော့ disclaimer လုပ်ပေးတယ်။ဟုတ်ကဲ့အဲ့ဒါဆိုကျွန်တော်ဖြတ်ကြမယ်နော်။အားလုံးပဲအကြံပြောရှင်းကြပါသေးတယ်။အတိအကျမှရှိကြပါသေးတယ်။